အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစင်တိရောက်စွာတန့်စင်ပေးဖို့လိုပါတယ်။ Masuri Flora ဖတ်တဲ့ကျဲဖောင်းမှာတဘာဝပန်းပွင့်သက်လေးတွေပါဝင်လာကြောင့်မျက်နှာကိုတေချာစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေလာစေပါတယ်။ Masuri နဲ့အတူလှပခြင်းလေးကိုလက်ကမ်းကြိုဆိုလိုက်ရအောင်။ Masuri